စက်တက်လုံကြီးတွေပြောကြတယ်မြေကြံရပြီတဲ့မြေကြံရပြီပေါ့နော်မြေကြံရပြီဆိုပြီးတော့တော့လည်းဘုံကြီးအတကုံကျဲခိုင်းတယ်အကျော်ကအတိုင်းစက်တာနာကျော်လို့နေရာမျိုးတော်မှာလေခွင်းတော်မှာမလုံကြုံတော့ဘူးဆိုရင်တော့တေးကြတယ်ဒီလားရှိုးကရအောင်ရမှာပါပါဆရာမင်္ဂလာပါညီလေးဟုတ်ကဲ့အခုကကျွန်တော်တို့ကတနိုင်ငံလုံးအတိုင်းအတာနဲ့ဒါစေအာတာချက်အကြောင်းအရာလေးတွေကျွန်တော်ပြောကြမှာပေါ့နော်ဘာလဲဆိုတော့ဆရာရဲ့ကျွန်တော်နေ့စဉ်ပေါ့နော်လက်ရှိဆက်ကဆားနဲ့ဒါတော်လိုင်းအင်အားစုတွေလက်ရှိဖြစ်နေတဲ့တိုက်ပွဲတွေကျွန်တော်စောင့်ကြည့်စောင့်ကြည့်တဲ့အချိန်မှာအရင်တော့လည်းမတူဘူးနဲ့ထူးခြားတာတွေအများကြီးတွေ့လာရတယ်ဆရာအဲအများကြီးတွေ့လာရတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်ဒီချမ်းမြောက်စစ်စင်ရေးဆိုလို့ရှိရင်ဒါချမ်းမန်းပေါ့နော်ချမ်းမန်းစစ်စင်ရေးဆိုဇွန်လ25ဆတာပေါ့နော်ဟုတ်တယ်အဲ့ဒီမှာဇွန်လ25ဆတိုက်တဲ့အချိန်မှာကျွန်တော်တို့ဒီထူးခြားတာပေါ့နော်အရင်တော့ကျွန်တော်တို့ဒီတွေးထားကြရပေါ့နော်ဒါချမ်းမြေနယ်မြောက်ပိုင်းချမ်းမြေနယ်မှာတိုက်ပွဲဖြစ်လို့ရှိရင်ဒါလာရှိုးကစနိုင်မလားပေါ့နော်သူကလာရှိုးနဲ့ဒါဒါလာရှိုးပေါ့နော်ပြီးတော့ဒါ DNL ပေါ့ DNL တင်ထားတဲ့နေမျိုးပေါ့နော်အဲ့ဒီမှာသူတို့နှစ်ခုကရင်ဆိုင်ထားတဲ့နေတာတွေ့ရတယ်ပေါ့နော်ဆိုတော့ဆရာရဲ့ဒီ DNL က DNL နဲ့ Manlipedia တိုက်သွားတဲ့ဥစ္စာလေးကိုကျွန်တော်လေ့လာမိတာပေါ့နော်သူကဘယ်လိုလဲဆိုတော့ကျွန်တော်တို့ကဒီလာရှိုးဆိုတဲ့ဟာကြီးကိုတီးတီးထားခဲ့တီးတီးထားခဲ့ပြီးတော့ကြော်လိုက်တယ်ကြော်ပြီးတော့နောင်ရှိုးကြောက်မဲရှက်မြင်နေတယ်မှာဆိုအဓိကပေါ့နော်ဒီမန္တလေးတိုင်းထဲမှာဆိုမိုးကုတ်မတရားမိုးကုတ်မတရားအဲ့ဒီထူးခြားချက်တွေအများကြီးတွေ့ရဆရာဒါကဇွန်လ25ရက်နေ့ကစတိုက်တာပေါ့နော်ထူးခြားချက်အများကြီးကဘာလဲဆိုတော့တိုင်းစစ်ဌာနကြိုကြိုထားခဲ့ခီတီဘာလို့ထားခဲ့လဲဆိုတော့တိုင်းစစ်ဌာနတွေကအမာကြီးပြင်နေရအမာကြီးဆိုတော့သူတို့ငါးလတာပြင်ဆင်ကြင်ရတယ်ပေါ့နော်ဟိုင်ငယ်အပြည့်ရသဘောတူညီချက်ပြီးကြရအဲ့ဒီလာရှိုးကြီးကထီးထီးကြံပြီးတော့လာရှိုးမှာသူကအင်အားတော်တော်လေးရှိတယ်အဲ့ဒါကိုကြော်ပြီးတော့ဒါကြောက်မဲတို့နောင်ချိုတို့တက်ကြိတ်လိုက်တယ်တက်ကြိတ်လိုက်တော့အခုလက်ရှိဆိုရင်ဒါနောင်ချိုဆိုလို့ရှိရင်ဒါ6 6တရင်ပဲကြံတော့တယ်တရင်ပဲကြံတော့တယ်ကြောက်မဲဆိုလို့ရှိရင်လည်းထုံနီးတူပဲပေါ့နော်မန်လီတိုင်းနဲ့ဆိုလို့ရှိရင်လည်းအခုစင်ကူးကပါလာပြီမန်လီတိုင်းနဲ့ဆိုရင်မတရားဟောပေါ့မန်လီတိုင်းနဲ့မှာဆိုရင်မတရားပေါ့နော်မတရားကဘာထူးခြားလဲဆိုတော့ကျွန်တော်အရင်တော့ပြောကြတယ်နောင်ချိုပြီးလို့ရှိရင်ပြင်းဦးလင်လာမယ်ပြင်းဦးလင်လာမယ်လို့ပြောကြတယ်နော်ပြင်းဦးလင်ဆိုတော့ဝဝင်ကိရှိမယ်အဲ့လိုအခိုင်မာစကန်းတည်ထားတဲ့တက်စကန်နေရှိရပါတော့အခိုင်မှာသူတက်ရင်နေအခိုင်မှာတက်တိဆောက်ထားကြတယ်အဲ့ဒါကိုကြော်ပြီးတော့ဒါမတရားပေါ့နော်မတရားဆိုရင်ဟိုမှာမန္တလေးမြို့နယ်ကက်ရက်လေးဖြစ်နေအဲ့တော့ထူးခြားတာအများကြီးရှိရဗာလဲဆိုတော့အဲကျွန်တော်တို့ကတွေးထားကြသလိုပေါ့နော်အဲချမ်းမြောက်မှာတိုက်ပွဲဖြစ်ရင်လာချိုးင်းနဲ့ဂျင်းဆိုင်တိုက်မလားအဲ့လိုမဟုတ်ဘူးအမောင်ဆောင်ပြီးအပြော့တိုက်သွားတယ်နောက်တစ်ခုကနောင်ချိုရလိုက်တယ်ပေါ့နော်နောင်ချိုမှာရှောက်ရှောက်တရင်ပဲကြံတော့တယ်နောင်ချိုတိုက်တဲ့အချိန်မှာလဲငါတို့ကနောင်ချိုပြီးလို့ရှင်ပြင်ဦးလင်လာမယ်လို့ကျွန်တော်ကပုံသေးတွက်ထားကြအဲ့လိုမဟုတ်ဘူးကြောက်မဲကြောက်မဲနဲ့မန္တလေးအဲ့ဒီအကွက်လေးတွေတွေ့ရတယ်ပေါ့နော်အဲ့ဒီအနေထားလေးတွေ့ရတယ်နောက်တဲ့ထူးခြားတာလေးတစ်ခုရှိသေးတယ်ကျွန်တော်မန္တလေး PDF နဲ့ TNL ကပေါင်းပြီးတော့ဒီရှမ်းမန်းစစ်စင်ရေးဆိုပြီးတော့လာချိုကိုကြော်ပြီးတော့တိုက်ကြရပေါ့နော်အဲတီဘောလဲပါတယ်ပေါ့တိုက်တဲ့အချိန်မှာလာချိုကတီတီလာချိုကဒီတိုင်းနေမှာမဟုတ်ဘူးနေပေါ့လာချိုကလည်းလာပြီးစစ်ကူပေးမှာပေးမှာပဲသူတို့က drone တွေရှိတယ် missile တွေရှိတယ်အင်းအဲ့ဒါကိုဒါမဟာမိတ်တပ်ဖွဲ့ပြည်ကဒါဆိုတာပေါ့နော်ဒီ MNDA နဲ့ MNDA ဥဆောင်တဲ့ဒါမြောက်ပိုင်းမှာမိတ်တက်တွေကဝင်ပြီးတော့ဝင်ပြီးတော့ဝင်းရံပိတ်ဆို့တယ်ဝင်းရံပိတ်ဆို့တယ်ဝင်ရောက်တိုက်ခိုက်တာတွေရှိတယ်တွန်းနဲ့ဒါနဲ့အတူပဲဒါ SSPB တက်တွေပါလာရလို့လည်းသိရတယ်ဒါကရှမ်းမြောက်ကအာအရစရာစီးရီးတည်င်းပေါ့နော်အထုံးဤသူအဲဒါရှင်းမြင့်နေမှာဆိုလဲအဲ့လိုပဲဆရာရှင်းမြင့်နေမှာဆိုလို့ကျင်လာဒါရှင်းမြင့်အောင်အဖွဲ့တွေပေါ့နော်ကျွန်တော်တို့တနေ့ကလည်းပြောပြတယ်ရှင်းမြင့်အောင်အဖွဲ့တွေဆိုတာအဖွဲ့က6ဖွဲ့ရှိတယ်ပေါ့နော်ဩရှင်းမြင့်အောင်အဖွဲ့က6ဖွဲ့ရှိတယ်သူပေါင်းစုလာတာရှင်းရလူမျိုးကြီးကလူမျိုးအရန်များတယ်ဆရာလူမျိုးအရန်များတယ်ပြီးတော့ဟိုတချို့လူမျိုးများတယ်ပေါ့နော်အဲ့ဒါအောင်မှာမတူကွဲပြားမှုကြီးစုထားတယ်စုထားပြီးတော့ဒါအေအေတက်တယ်လဲပါတယ်ပြီးတော့အညာဒေတာကအဲ YDF တို့ရောအာမီတို့ပါတယ်အဲ့တော့ဘာသွားတွေ့ရလဲဆိုတော့နောက်တဲ့တစ်ခုပေါ့နော်အဲ့တော့ရှင်းမြင့်နဲ့မှာတိုက်ပွဲပေါ်ဆောင်တယ်တိုက်ပွဲပေါ်ဆောင်ဘယ်ဘဲကိုတိုက်ပွဲပေါ်ဆောင်လဲဆိုတော့ဇွန်လ29ရက်နေ့ကမတူမီမျိုးကိုတိမ့်လိုက်တယ်ဟောမတူမီမျိုးကိုတိမ့်လိုက်တဲ့အဖွဲ့ကြီးကဘာတူလဲဆိုတော့ရှင်းမြင့်နောက်ဖွဲ့ပါမယ်ဟုတ်တယ်ပါမယ်ဒါအညာဒေတာက YDF တို့ရောအာမီတို့ပါမယ်အဲ့တော့ရောအာမီကပါလဲဗမာလူမျိုးဗမာဖွဲ့ချင်းညီတော်ပါလဲရှင်တိုင်းအသားတွေဟုတ်တယ်အေအေကပါလဲရခိုင်လူမျိုးတွေအဲ့တော့ကျွန်တော်တို့ဘာသွားတွေ့ရလဲစူးစီးမှုတွေသွားတွေ့ရတယ်ညီညွတ်မှုတွေသွားတွေ့ရတယ်တော်မှန်တယ်မှန်သွားတွေ့ရတယ်အဲ့ဒီလိုစူးစူးစီးတိုက်တော့လေနောက်တစ်ခုကကျတော့စူးစူးစီးစီးတိုက်လိုက်တဲ့အတွက်အဲသူကမျိုးကဒီချင်းညီတော်ဖွဲ့ဆိုလို့ရှိရင်ဒါဖွဲ့စည်းတာ6လောက်ကျော်ပဲရှိပြီမျိုးသုံးမျိုးတိမ့်ပြီးသွားတယ်။စူးစီးမှုပေါ့နော်မြင်ရတာတခုပေါ့နော်စီလုံးမှုပေါ့စီလုံးမှုပေါ့နော်နောက်ပြီးတော့
ဘာထပ်ပြီးတွတ်တွေ့ရလဲဆိုတော့သူကနည်းနည်းအငင်းကွားမှုညတလောကလူဒီလူမှုကွန်ရက်မှာတွေ့ရတဲ့နေသားလေးပေါ့နော်အာဒီ TNL နဲ့ KI ဥစ္စာကိုစကားစားဖြန့်ထားလေးရှိရအာဒါငါနေမျိုးကဒါသူငယ်မျိုးကဒီလူမျိုးအငင်းကွားမှုအနှဲငယ်တော့ရှိတယ်ပေါ့နော်အောက်ရှင်မှာအနှဲငယ်ရှိတယ်ဒါကိုပြည်လဲသွားစီရဒါမဟာမိတ်တက်တယ်လေမဟာမိတ်တက်တွေပေါင်းပြီးတော့တိုက်တယ်တိုက်တဲ့အတွက်ဒါဥမာရှမ်းမန်းစစ်စင်ဆိုရင်မန္တလေးတိုင်းနဲ့ဆိုရင်ငါတို့ဒါခုဟိုအလဲပိုင်းတိုင်းကပါပမာလူမျိုးအများစုရှိတဲ့နေရာပေါ့နော်အဲရှမ်းပြည်နယ်ဆိုရင်ရှမ်းပြည်နယ်ပေါ့နော်အဲ့လိုမျိုးမတူကွဲပြားမှုလေးညှိနှိုင်းလို့ရသွားတယ်ဟိုမင်းဟိုပေါ့နော်ဆရာကြီးရယ်လဲဆရာကြီးဖွဲ့တိုက်ကျွန်တော်တိုက်မယ်အဲ့ဒါဆိုရင်လေစကားစာအောင်မြင်မှုအတွက်တော်တော်လေးခက်ခဲတယ်မှန်တယ်မှန်တယ်ဆရာမကကြတော့လက်နက်ကြီးရှိတယ်ကျွန်တော်ကလက်နက်ငယ်ရှိတယ်ပေါင်းပြီးတိုက်လိုက်ခဏလေးနဲ့ရတယ်အဲ့ဒါလေးတော့တွေ့ရတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ရခိုင်မှာဆိုလဲအဲ့လိုပဲဟိုစီးရတုတ်တက်မှုကကျွန်တော်ရှေ့မှာပြောလို့ပေါ့နော်လာချိုးကိုခြံပြီးတော့ဆရာဒါနောင်ချိုးတို့ဘာလို့တိုက်သွားတာလဲရခိုင်မှာလဲအဲ့လိုပဲအဲရှင်းပြည်နယ်ပလောက်ဝကိုအေးသိမ်းတယ်အေးရသိမ်းလိုက်တယ်ပြီးတော့နောက်ထပ်ဒါမြို့ပေါင်း9မြို့ပေါ့နော်ရခိုင်ပြည်နယ်မြို့တွေသိမ်းတယ်ဒါပေမဲ့စစ်တွေတခါစားကြီးဘာလို့ကြံခဲ့ရလဲဟုတ်တယ်မလားအခုချိန်ဒီအန်တိုင်းစစ်ဌာနကြီးဘာလို့ကြံခဲ့ရလဲဒါတွေအမားတွေဆရာရဲ့အမားတွေထထလိုက်မှာအချိန်နဲ့အလိုလိုပြိုလဲလာမယ်အရာတွေပေါ့နော်ဒါတွေကိုကျွန်တော်တို့တွေ့ရတယ်ဒါနဲ့အတူပဲကျွန်တော်နောက်ဆက်တွဲရင်ဆိုင်နေရတဲ့အရာတွေရှိရဲ့ဆရာအဲ့ဒါဘာလဲဆိုတော့စကားစားလေချောင်းတက်ခိုင်မှုလေချောင်းတက်ခိုင်မှုဆိုတော့ဘလို့လဲဆိုတော့စက်တက်လော်ရီတွေပြောကြတယ်မြေကြံရပြီတဲ့မြေကြံရပြီပေါ့နော်မြေကြံရပြီဆိုပြီးတော့တုံးလေးဘုံကြီးအတကုံကျဲခိုင်းတယ်အတကုံကျဲခိုင်းတယ်ကျဲခိုင်းတဲ့နေရာတွေကလည်းအရသာပြစ်မှတ်တွေဖြစ်နေတာအဲ့ဒါကြီးကျွန်တော်တွေ့နေရတယ်ဆရာအခုလေချောင်းတိုက်ခိုက်မှုပေါ့နော်ဟိုဒီအခုလက်ရှိကြီးလေးကလာချိုးပဲကြည်ပေါ့နော်လာချိုးတကယ်တမ်းအခုကိုတို့ပထမတော့ရှမ်းမြောက်ကိုလေချောင်းပစ်ခုပေးနေတာမိထလာရှမ်းတဲ့နေတဲ့တထားဦးပေါ့အခုတထားဦးကလည်းတနေရာတည်းမဟုတ်ဘူးကြီးလေးကအခုညီလေးခုနပြောတဲ့မတရားတို့ဟုတ်တယ်မလားဟိုစင်ကူးတို့အဲဘာတို့ပေါ့နော်အဲခုနမန္တလေးတိုင်းကိုလည်းတရားဦးကလေချောင်းပြစ်ကူပေးရတယ်စကိုင်းကိုလည်းပေးရတယ်အခုရှမ်းမြောက်ကိုလည်းပေးရတယ်ပေါ့အဲတရားဦးအနေနဲ့ကအခုလေချောင်းပြစ်ကူကြီးအများကြီးပေးနေရတာပေးနေရတယ်နောက်တစ်ခုကကိုတို့ဒီဟိုဆက်ကဆဒီလမ်းမဆက်သွယ်ရေးသူ့ဘောက်ဖြတ်တောက်ပြီးတော့ဟုတ်တယ်ဟုတ်တယ်အဲသူ့ဘောက်ပဲအခုဟိုပြန်ပြီးတော့ခန်းစားနေရတယ်ပေါ့နော်အခုဆိုရင်ကိုတို့ဒီလာချိုးလေခွင်းကိုလေစင်းလို့ဟိုမရအောင်ပေါ့နော်လေစင်းလို့မရနိုင်ဘူးဆိုတာသူတို့သိတယ်ဒီလင်းလာချိုးနေခွင့်ရေလုံးချုပ်မှုမရှိတော့ဘူးဆိုတာသိလို့ခုပဲလက်ရှိဝိုင်တွဲနေပေါ့နော်ဝိုင်တွဲနေရိတ်ခါတွေအဲဒီဝိုင်တွဲပေါ်ကနေပြီးတော့လာချိုးတိုင်းစစ်ဌာနချုပ်ကွာတိုင်းစစ်ဌာနချုပ်လို့နေရာမျိုးတော့မှလေခွင့်တော့မှမလုံးချုံတော့ဘူးဆိုရင်တော့တေးကြတယ်ဒီလာချိုးကရအောင်ရမှာဘာကြောင့်ရအောင်ရမှာလဲဟိုထည့်ပြောဟိုပြောရဲတယ်ပေါ့နော်ဘာကြောင့်လဲဆိုတော့လေးအောင်မစင်းရတော့ဘူးမစင်းရဘဲနဲ့ဝိုင်တွဲလို့ဟာမျိုးနဲ့ခုနလိုကြည်တို့ရိတ်ခါတို့ဟိုရုပ်ပြစင်းပြက်ကိုရှာနေရတဲ့ဗီဒီယိုဖိုင်တွေလည်းတွေ့ရတယ်ပေါ့နော်အဲတခုကကိုကဘာစိုးရင်တာလဲဆိုတော့ပြည်သူတွေကိုကိုကစိုးရင်တာပြည်သူတွေအနေနဲ့ကျတော့အဲခုနလိုအဲတစားကန်အနေနဲ့ညီလေးကလှုပ်ထားတဲ့အတွက်ကြောင့်အဲသူတို့စစ်ဘေးရှောင်စခန်းတွေလည်းသူတို့မှသွားလို့မရတော့ဘူးဟုတ်တယ်သွားလို့မရဘူးနောက်တစ်ခုကအဲပြည်သူတွေအနေနဲ့ညီလေးကအသက်ကြီးရွယ်ဦးတွေပါမယ်ကလေးသူငယ်တွေပါတယ်အပါပါတဲ့အတွက်ကြောင့်သူတို့ကခုနလိုအဲဟိုစစ်ဘေးချောင်စကန်းနေသွားမရဘူးသွားမရတဲ့အတွက်ကြောင့်ဟိုကစိုးရိမ်တာဘာတခုစိုးရိမ်လဲဆိုတော့ပြည်သူတွေအနေနဲ့ခုနလုံခြုံမယ်လို့ထင်တဲ့နေရာတွေပေါ့နော်ဟုတ်ဟုတ်လုံခြုံမယ်လို့ထင်တဲ့နေရာတွေကသူတို့ကခုနလိုဖုံကြီးချောင်းတို့ဘာသာရေးအဆောင်အုံတို့ဘလီတို့ပေါ့နော်နောက်တစ်ခုကစာတင်ချောင်းအဲ့လိုနေရာမျိုးတွေမှာစုပြုံပြီးတော့သွားပြီးတော့ကိုကအဲ့လိုမျိုးခိုအောင်နေမှာပဲကိုကကြောက်တာပေါ့အဓိကဒီလေချောင်းတိုက်ခိုက်မှုကအခုဟိုနေတယ်မဟုတ်တော့ဘူးစစ်တကညရောတညလုံးဘုံကျဲတိုက်ခိုက်နေတာဘုံကျဲတိုက်ခိုက်နေတဲ့အတွက်ကြောင့်ကိုကပြည်သူတွေကိုစိုးရိမ်နေအနေနဲ့ဘာအတိပေးကျင်တာဆိုလဲဆိုတော့အစုလိုက်အပြုံလိုက်မနေပဲနဲ့ပေါ့နော်ဖြန့်ကျက်ပြီးတော့ပဲဖြစ်နိုင်လို့ချင်းဟိုဖြန့်ကျက်ပြီးနေတာအကောင်ဆုံးပဲပေါ့နော်ခုနဟိုပြောချင်တာကွာဘာသာရေးအဆောက်အုံတို့ဘုံကြီးချောင်းတို့ခုနလိုဗလီတို့အဲ့လိုနေရာမျိုးတွေမှာသွားမနေနဲ့မနေနဲ့ဆိုတော့အခုကစစ်တကဟိုဂျီရွယ်ချက်ရှိရှိသူတို့လည်းသိတယ်ဒီအဆောက်အဦတွေမှာခုနစတင်ကြောင်းလို့ဖုံးကြီးကြောင်းလို့ပေါ့နော်ဟိုအဲ့လိုအဆောက်အဦတွေမှာဒီလူတွေပုံခုနေမယ်ဆိုတာတိလို့ဟိုရည်ရချက်ချင်းချင်းနဲ့ဘုံကျဲတိုက်ခိုက်နေတာပေါ့နော်အဲ့ဒါကြောင့်ကိုတို့ပြည်သူတွေကိုလည်းအဲ့လိုအဆောက်အဦတွေမှာတွားပြီးအစုလိုက်အပြုံလိုက်ပုံခိုတာမျိုးမလုပ်ဖို့ပေါ့နော်အဲ့ဒါလေးလည်းဟိုအတိပေးခြင်းလည်းနောက်တစ်ခုအနေနဲ့ကကိုတို့တော်လိုင်းရဲဘော်တွေကိုအဲကိုကဟိုပြောပြခြင်းတာပေါ့နော်ပြောပြခြင်းတယ်ဆိုတော့ခုနလေချောင်းတိုက်ခိုက်မှုအများဆုံးလုပ်နေတာအခုညာဘက်တွေဖြစ်လာပြီ။ညာဘက်တွေဖြစ်လာတယ်။အဲညာဘက်တွေဖြစ်လာတဲ့အတွက်ကြောင့်ကိုကဒီလေဝင်းနေမသိနိုင်တော့မှဒီလေဝင်းကမီးလေးတော့
ဟိုဖြတ်တဲ့နေကွာဖြတ်တဲ့နေဆိုတာဒါဟိုဖြတ်တဲ့နေလို့ကိုပြောချင်တာပေါ့ဘာကြောင့်ဖြတ်တဲ့နေဆိုတော့ခုနကတော့ဟိုနိုင်ဟိုဟာပေါ့နိုင် flying expedient မရှိတဲ့ဒီပိုက်လော့ကရှိသမျှပိုက်လော့ကိုဆွဲတုံးနေရတာအခုကဟိုအဖက်ဖက်ကနေပြီးတော့ခုနကတို့ကတိုက်ခိုက်နေရတော့ရှိသမျှပိုက်လော့ကိုအကုန်လုံးထုတ်တုံးနေရတဲ့အတွက်ကြောင့်ဒီပိုက်လော့ထဲမှာလည်းကြိုးကြောင်ပိုက်လော့တွေပါတယ်ပါတဲ့အတွက်ကြောင့် night flying ခုန expedient မရှိတဲ့အကောင်တွေပါတဲ့အတွက်ကြောင့်အဲ night landing facility ကိုဖြတ်စည်းလိုက်မယ်ဆိုရင်ဒီမီးကိုဒါဖြတ်လိုက်မယ်ဆိုရင်ဒီကောင်တွေဟိုဘယ်လိုပြောမလဲလေရင်လည်းသူ့ဟာဟိုစီကုံပြီးတော့ကွင်းစင်းစရာမရှိလို့ချင်းညဘက်ကွင်းစင်းစရာမရှိလို့ချင်းသူ့ဘောက်အော်တိုပြတ်ကြမှာပဲအခုဆိုရင်စက်ကစက်ဟိုဘက်ပေါင်းဆောင်ပေါ့ကွာညီလေးခုနကမိုးကုတ်တို့ဘာတို့ဆိုလဲတက်တိုက်နေတာမိုးကုတ်ဘက်ဆိုရင်ကိုတို့ဒီအနီးစကန်အနီးစကန်မှာဆိုရင်ကိုတို့အမ် MI 35 2C နောက်ပြီးတော့ MI 70 3C ပေါ့အနီးစကန်မှာကိုတို့တက်ဆွဲပြီးတော့ဒီမိုးကုတ်တို့နောင်ရှိုတို့အဲ့ဒီဘက်ကလေးကိုတိုက်နေရတာပေါ့နော်ရခိုင်ဘက်ဆိုရင်လည်းခုနလိုမကွေးတို့အဲ့နောက်ပြီးတော့နေပြည်တော်တို့သူတို့ကပေါင်းစုံတိုက်နေရတာနေရောညာရောအသေးတန်တိုက်နေရတာပေါ့ခုနကိုတို့ရှင်းဘက်ဆိုရင်မတူပြီပေါ့နော်မတူပြီကိုတိုင်းသွားတဲ့အတွက်ကြောင့်ဒီမတူပြီပြီးရင်မင်းတက်ပြီးတာနဲ့ကိုတို့ကြောက်ထုရောက်ပြီကြောက်ထုဆိုတာခုန information ကိုကြားတာတော့ဒီမင်းတက်ပေါ့နော်မင်းတက်ကအဲ့ခုနရှင်းလင်းတက်ကအဖွဲတောင်မှတချို့ရရှိကြီးပိုင်းရဲ့ဟောပေါ့နော်မိသားစုတွေပိုင်းတောင်မှအဲ့ခုနပခုတ်ကူတက်တွေပါတွေဘက်ကိုရွှေ့ပြောင်းပြီးထွက်ပြေးနေတာလေကြားရတယ်အဲနောက်တစ်ခုက homeland လေတဲ့ဆိုရင်ဒီလေးကလည်းမိသားစုတော်တော်များများမရှိတော့ဟုတ်တယ်ဟုတ်မိသားစုတော်တော်များများမရှိတော့သူတို့စစ်သားလောက်ပဲကြံပြီးတော့သူမိသားစုတွေကိုသူမိဘတွေရှိတဲ့တိုင်းဒေသတွေကိုအကုန်လုံးပြန်ပို့လိုက် homeland လေတဲ့မှာဆိုရင်ဒါကကွင်းဆောင်ပုံစံမျိုးစစ်သားလောက်ပဲထားပြီးတော့အဲသူတို့ရဲ့မိသားစုတွေဟိုထိခိုက်မှာဆိုလို့အဲ့လိုရွှေ့ပြောင်းထားတာပေါ့ဆရာပြောရမှာလေကျွန်တော်ထောက်ခံတယ်ဆိုတော့ဘာလဲဆိုတော့အဓိကကညအချိန်ဟုတ်တယ်သူညအချိန်ကိုသူဘုံကျဲတိုက်ခိုက်မှုပို့မို့လုံနေရဟုတ်တယ်ပို့မို့လုံနေရဆိုတော့ကျွန်တော်တို့ကဘာတွေလုံနိုင်မလဲပေါ့နော်ကျွန်တော်ဘာတွေလုံနိုင်မလဲဥမာလင်းရင်အများဆုံးအဖြစ်ကလင်းပြင်းလဲလုံမှာဆရာရဲ့ဟုတ်တယ်ပြင်းလဲလုံမယ်နေခင်းမှာတိုက်ခိုက်တာကိုကျွန်တော်တိတ်မပြောလို့သိဘူးဟုတ်တယ်ညဘက်ကိုအဓိကညဘက်ဆိုပြည်သူလူထုတွေအိမ်မောကြနေတဲ့အချိန်တွေဒါတွေသူတို့အဓိကတိုက်ခိုက်တယ်အဲ့တော့နောက်ဆုံးကျွန်တော်ဘာလုံမလဲကျွန်တော်ဒီဥမာတစ်ခုပေါ့နော်ကြောက်ထုဟုတ်တယ်ကျောင်းနဲ့အနည်းဆုံးမှာလျှက်စစ်တအားပေးနေပါရရှိမှာဟုတ်တယ်ဟိုလိုမျိုးပြောတာမဟုတ်ဘူးအဓိကတက်တွေကိုပေးတဲ့သူကတအားပေးအောင်ဆိုတတ်ရှိရဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဓိကကျွန်တော်တို့ကစစ်အာဏာရှင်ကိုဥတီတာဖြစ်တယ်ဟိုကျွန်တော်တို့ဟိုသူတွေကောင်းနေပြောနေလို့ပေါ့နော်အဲမင်းတို့ဟိုကလှုပ်လို့အဲလျှက်စစ်မြေပြတ်တာပါအဲ့လိုမျိုးကျွန်တော်တို့အဖြစ်မခံဘူးကျွန်တော်အဓိကတော့စကစရဲ့လေရင်ပြင်းလန်းတွေကိုအဓိကလျှက်စစ်မြေပေးနေတဲ့နေရာတွေကိုအဓိကဟိုကဖြစ်စီခြင်းနဲ့ကျွန်တော်တို့ကိုယ်တိုင်လည်းကျွန်တော်ကိုယ်တိုင်လည်းဒါလင်းရင်ကဒါပိုက်လော့တွေအမောင်းတင်တဲ့အချိန်မှာကျွန်တော် night flying တွေပါတယ်ဆင်းခဲ့ဘူးတဲ့ဆင်းခဲ့ဘူးအဓိက night flying ဆိုတာကလင်းရင် runway ပေါ့နော်လင်းရင်ပြေးလမ်းကြီးရဲ့ပတ်ပတ်လည်မှာမီးလုံးလေးထွန်းထားတယ်ဒါကိုကြည့်ပြီးတော့မပိုင်းတော့ဆင်းလို့ရမှာဟုတ်တယ်ဟုတ်တယ်ဟုတ်တယ်မလားဟုတ်တယ်အဲ့တော့အနည်းဆုံးကတော့အနည်းဆုံးကတော့လက်ရှိဒီပြစ်မှတ်တွေကိုလည်းဒါဥတီစီခြင်းနဲ့အဲ့တော့ဆရာပြောကျွန်တော်ထောက်ခံတယ်ပေါ့နော်နောက်တစ်ခုကနောက်ထပ်ဆရာပြောသွားတဲ့ဥစ္စာကျွန်တော်တခုသတိထားမိတယ်အဲ့ဒါဘာလဲဆိုတော့ပြည်သူတွေအနေနဲ့သူကဘာသာရေးအဆောက်အဦးတွေဟုတ်တယ်ဘုံရောင်ပလီပြီးရင်စာတင်ကြောင်ဘုရားကြောင်စာတင်ကြောင်ဆေးရုံဆေးရုံဈေးကမ်းဒီကောင်တွေကဓာတ်ရီကိုဥတီပြတ်မှတ်ထားနေတာရခိုင်မှာဆိုကျွန်တော်တွေ့ရတယ်တန်တွဲမှာဖြစ်မယ်သူဆေးရုံကိုဘုံကျဲပလိုက်တာအဲ့လိုမျိုးတွေပေါ့နော်အပြည်သူလူတွေတွေကကျွန်တော်ဒါဆိုရင်ဘာသာရေးအဆောက်အဦးလိုအရက်ဘက်ဒီဆေးရုံဈေးကမ်းဆိုတာဓာတ်ရီကမလုံးတဲ့နဲ့အရာတွေဒီကောင်တွေအခုလုံနေပြီဒီကောင်တွေအခုလုံနေပြီတယ်ရှေ့ရပြောလို့ကျွန်တော်တို့လုံးနိုင်တယ်လို့ကျွန်တော်ပြန်လုံးတင်တယ်ဟုတ်တယ်ဟုတ်တယ်မလားမိဖြတ်တင်မိဖြတ်မယ်ဟုတ်တယ်မိဖြတ်တင်မိဖြတ်မယ်ဆိုတာကျွန်တော်အဓိကလူတက်ထက်တော့ဘာမှပူအရေးမကြီးပါဘူးပေါ့နော်နောက်ပြီးဘာသာရေးအဆောက်အဦးကျွန်တော်ကလုံခြုံမီထင်ပြီးတော့ဘာသာရေးအဆောက်အဦးတွေတဲကိုခုအောင်နေထိုင်ကြတယ်အဲ့ဒီနေရာကိုဒီကောင်တွေပြတ်မှတ်ပြီးပို့ပြီးတော့ထားလာကြတယ်ပေါ့နော်ဟုတ်တယ်အဲ့နောက်ဒီနေ့ကသတင်းရဆိုရင်အကြောင်းမဲမှာဆိုလို့ရှိရင်လည်းဒါ one left for day ကိစ္စတွေရှိမယ်ပြီးတော့အကြောင်းမဲကအခုက30ထက်မနည်းသေဆုံးတယ်ပေါ့နော်ဒါလေချောင်းတိုက်ခိုက်မှုကြောင့်ပဲကျွန်တော်တို့ဒီအခုလိုဒါဆရာနဲ့ကျွန်တော်ပြောကြရတယ်ဆိုတာဒါအလကားမဟုတ်ဘူးเนาะအမြဲတမ်းပြောနေတယ်ဆိုတာလည်းဒါအရေးကြီးလို့ပြောတာပေါ့เนาะကျွန်တော်ကဆုံးရှုံးသွားတဲ့အရာကိုကျွန်တော်ပြန်ရဖို့မလွယ်ကူဘူးဆက်ကစားကောင်တွေကဘာပြောကြလဲမြေကြံရပြီတဲ့ဒီကောင်တွေမိစားတွေကအဲ့လိုပြောကြရပေါ့เนาะမြေကြံရပြီမြေကြံရပြီဆိုတာဒါဘာကိုပြောချင်တာလဲပြည်သူတွေမရှိဘူးလေရှိတာပေါ့မရှိဘဲနေမလားဟုတ်တယ်ဟုတ်တယ်မလားတော်လိုင်းရင်တပ်ဖွဲ့တွေဘက်ကဆိုရင်အာဒါတနည်းအောင်တိုက်တော့မယ်ဆိုပြည်သူတွေသွားကြပါစစ်တပ်ကထိန်းချုပ်ထားတယ်။ဒါတွေကိုကျွန်တော်တို့သတိပြုဖို့လိုမယ်ပေါ့နော်။ရှေ့ကပြောသလိုပဲဘာသာရေးအဆောက်အဦးတွေအဓိကနေရာတွေကို
ပေါ့ဟိုချက်ဟိုပုံးခုတာပုံးခုတာပေါ့တတိတော့ပြူပေါ့နော်အဲ့မှာလည်းကြီးလေးတတိနေကိုပြန်ကြည့်လိုက်မယ်ဆိုရင်ကြီးကြပြည်သူတွေအနေနဲ့ပေါ့မျက်စိမပြတ်ပေါ့နော်စေရေးတတိနေကိုမျက်စိမပြတ်ဟိုဟိုကြည့်တင်တယ်ပေါ့နော်ဘာကြောင့်ကြည့်တင်လဲဆိုတော့ပြည်သူတွေကိုစိုးရင်လို့ပြောတာစိုးရင်တော့ကြီးလေးတတိနေကိုကြည့်လိုက်မယ်ဆိုရင်ဘယ်မျိုးမှာတော့ဖုံးချောင်းမှန်သွားတယ်ဘယ်ကတော့စတင်ချောင်းဘယ်မှာတော့ဆေးရုံဆေးကမှန်သွားတယ်အဲ့ဒီ record ပြန်ကြည့်ပြန်ဆိုကိုတို့2024ခုနှစ်ပေါ့ဇန်နဝါရီလနေပြီးတော့အခုဟိုဆိုဟိုပေါ့ဇွန်လလောက်ထိကို record တွေပြန်ကြည့်မယ်ဆိုရေးလေးကဘာသာရေးအဆောက်ဟိုဘုံကျဲခံရတာတယ်ဟိုပေါ့အဆောက်အိုးဘောနော်နေရာဆုံး50အထက်50အထက်မှာပဲဒါအ ਨੇ ဆုံးအ ਨੇ ဆုံးဟုတ်တယ်ဒါဖုံးချောင်းလို့ပါတော့ဘာသာရေးအဆောက်အုံလေးဘုံကျဲခံရတာအကျယ်50ရဲ့အထက်မှာရှိတယ်နောက်စာတင်ချောင်းတွေဆိုလဲခုနလိုအကျယ်30ကျော်အစိုးရစေကန်းဆိုရင်လေခုနကအကျယ်ခုန40ကျော်အဲ့ဒါတွေကဟိုသူကစစ်တကတိနဲ့ဟိုရှုံးမာတာပေါ့နော်နောက်တစ်ခုကဟိုကရင်နီပြည်နယ်ဘက်မှာညီလေးရဟိုစတင်ကြောင်းဟိုဘုံလာကျဲတော့မယ်ဆိုတော့ကလေးတွေကိုခေါ်ပြီးဟိုဟာဖြစ်တာဗီဒီယိုဖိုင်လေးကိုကြည့်လေရကြည့်လေတော့အဒီတကယ်တမ်းကျော်မှားတယ်ညီလေးရသူတို့ဘုံကုန်မယ်ဘုံကုန်မယ်ဆိုပြီးတော့ကလေးတွေတပြုံလုံးတနေရတဲ့တစုတစီတည်းအဲ့နေရဘုံကြွားရမြင်အကုန်လုံးတည်ပြီလीဆိုလိုချင်တာအဲ့ဥစ္စာတွေကကိုလို့ရဲ့ဟိုပေါ့နော်ကလေးဥစ္စာတွေဆိုတော့တို့ကလည်းဟိုကတစုတစီတည်းတွားပြီးစုစုအဲ့ဒါတကယ်တမ်းကြောင့်မှားတယ်တကယ်တမ်းခွဲပြီးတော့ဖြန့်ကျန်ပြီးတော့တာထားပြီးတော့နော်ဟိုကဖြစ်ရမှာအခုကိုတို့ဒီတော့လည်းရဲဘော်တွေဆိုရင်တည်ပြီဘယ်တော့မှဒီလေးကလည်းအပြုံလိုက်မတိုက်ဘူးဟိုပျောက်ကြားစနစ်ပဲသူ့ဘောက်ဘောင်900ပေါင်900ဘုံကျဲလေတော်တယ်เจ๋อบ่เลยอ่ะอธิไกโหจ่าซ้องหมู่เน่เน่เลยบ่เนาะโหคุณน่ะโหลปวยแล้นตะเพียงอคันหน้าดิบาดิลงมาดาดาอสุไลปยงไลเตราม้าดาตะเกเรนจ่อไอ้โหลเลจ้องบงตักไข่มั้ยซื้อปิตุรีอเนเนอสุไลอปยงไลมะเน่โหก็อธิกอยู่จี้นี่บ่เนาะครับဟုတ်တယ်เสียอะกูอ่ะดาก็ปิตุรีป้ายบ่เนาะชื่อมาแล้วเราดาตอลไลตะพั่วดิเยดาซ้วนซ่องอีเม็ดมาได้มหาวิวาออกมาซาฟัสตะพั่วๆจ่าชงนี่แหละบ่เนาะดาเนี่ยดูเหมือนปิตุรีตะดิปิ้วติ่นเนี่ยสรแล้วเราဆရာနဲ့ကျွန်တော်ပြောရပါတော့เนาะဆရာကိုလည်းကျေးဇူးအများကြီးတင်ပါတယ်ဆရာโอเคပါညီ